ကျွန်တော်အမှုမြန်မာလေးဆိုတာဟိုဘလောက်ပဲကင်းကွာသွားကင်းကွာသွားပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်အပြင်လောကမှာဒါတကယ်ဟိုသူစူပါရေးလုပ်ငန်းတွေလုပ်တယ်ဘာသာရေးနဲ့ပရဟိတတွေလုပ်တယ်ဘလို့ပဲလုံးလုံးကိုပြိတ္တတွေတော့ကိုအမြဲလွမ်းနေတာပဲလीနော်အခွင့်ခွာတင်းတဲ့ခါမှာတော့ကျွန်တော်ကဘာပဲဖြစ်ဖြစ်ဟိုပြိတ္တတွေရှိတော့တနည်းမို့တနည်းနဲ့ပြန်ရောက်လာမှာပဲနော်ဒီနေ့ shooting လေးကြောင်းလည်းပြောပြအောင်အဲဒီနေ့ shooting လေးရတော့ဒီလိုဗျကျွန်တော်ကလည်းဒီမှာဟိုပါပေါ့အပြင်လောကကျတော့ကျွန်တော်ဟိုပါတရားလွတ်တော်ရှင်းနေတယောက်လည်းဖြစ်တယ်ဖြစ်တော့ဒီမှာအခုဆိုရင်ညီလေးပေါ့ကိုခိုင်မြဲဆိုရင်လည်းဒါဟိုကိုညီလိုပဲလေဘာပြောပြောဒီခေတ်ခါကျတော့ဒါသူတို့ခေတ်ဆိုတော့လည်းကိုဟိုပါလို့တော့ဟိုသူ့ရဲ့တချို့ကိစ္စလေးတွေမှာအကိုဒီရှင်းနေလိုက်ပေးတာလိုက်ပေးနေဟာအကိုရဲ့လို့ပါဒီမှာပြန်ပြီးတော့ပါနဲ့အကိုဝင်လို့ဟိုပါဖြစ်ပါတယ်ဘာညာဆိုတော့အေးကိုငကိုတွေကလည်းအမှုပညာဟိုကရှိပြီးသားလူတွေလေနော်အရင်တည်းကလည်းလှုပ်လာကြတဲ့လူတွေဆိုတော့ဟိုဘာပဲပြောပြောသူတောင်းဆိုလို့ပဲဆိုပြီးတော့ပဲပြန်ဝင်လာပါရှိနေဆိုမယ်လဲမဆွမ်းအဲမဆွမ်းလို့နိုင်ပါဘူးကျွန်တော်တို့အခုဆိုရင်ကျွန်တော်ကဒါရန်ကုန်တိုင်းတာနာနှုတ်ခါရဲ့ဟိုတိုင်းရဲ့ဥက္ကဋ္ဌကြီးပါဥက္ကဋ္ဌတာဝန်ကျွန်တော်ယူထားပါတယ်ဘလို့ပဲပြောပြောအခုကျွန်တော်ဂိုင်တွယ်နေရတဲ့အမှုတွေဆိုရင်ကျွန်တော်ဟိုပါပေါ့အမှုပညာသမားတွေတော်တော်များများပါပဲကျွန်တော်အမှုတွေကင်တွယ်ပေးတယ်ဒါပေမဲ့တချို့ရှေ့ထွက်တာရှိတယ်ကျွန်တော်ရှေ့မထွက်တာလည်းရှိတယ်တချို့ဟိုအမှုပညာသမားအချင်းချင်းဖြစ်တဲ့ကိစ္စမျိုးတို့ဘာလို့ဆိုရင်ကျွန်တော်အချင်းမထွက်ဘူးဒါပေမဲ့ကျွန်တော်နောက်ကပဲတရားစီစဉ်ပေးတယ်ကင်တွယ်ပေးတယ်အဓိကတော့ကျွန်တော်ကဟိုအမှန်တရားဖြစ်နိုင်တယ်ဆိုတဲ့လူဘက်ကိုပဲကျွန်တော်ကဦးစားပေးတယ်အဲ့လိုပဲရွေးချယ်ပြီးလိုက်ခဲ့တာအများကြီးပါပဲဟိုက၄ဦးလောက်ရှိပါတယ်ကျွန်တော်ကင်တွယ်ပါတယ်ဒါပေမဲ့တချို့ရှေ့ထွက်လို့ရတာရှိပါတယ်ဟိုတချို့အကြံပေးရတာရှိပါတယ်ဟောအပြင်မှုတွေစားတော့အပြင်မှုတွေလည်းကျွန်တော်အများကြီးလိုက်ပါတယ်တခါလေးကြုံရပါတယ်ဒါလေးကလည်းကျွန်တော်တို့ဘယ်လိုပြောရမလဲဆိုတော့ဒီကျွမ်းကျင်ရလိမ့်မှန်ရပါပဲကျွန်တော်တို့ဒီ subject တစ်ခုကိုကျွန်တော်တို့ကျွမ်းကျင်တဲ့အတွက်အခုတယောက်ဆောင်လို့ပါပဲကျွန်တော်တို့ကဟိုဒီတယောက်ဆောင်နေရရင်ကိုလာလူပါထောင်မဲတောင်းမဲရှိရှိဒါကိုအလုပ်ကိုလုပ်နေရတဲ့အတွက်ကိုဟိုကြံတာဟိုမဖြစ်ဘူးတော့မတွေ့ဝေသွားဘူးပေါ့အခုလည်းအမှုတဲဆိုတာမျိုးကလည်းဒါဘာကြုံတွေ့တတ်တယ်လေကြုံတယ်ဒါအကောင်းဆုံးဘာနဲ့ဆုံးဒါဟိုအကောင်းဆုံးတော့စူးစမ်းပြီးတော့လုပ်သွားတာပေါ့ဗျာပြိတ္တတွေဟုတ်ဘယ်လိုမှစိတ်ထားလဲဆိုတော့အခုတချို့အပိုင်းရှိပါတယ်ကျွန်တော်မှအခုကျွန်တော်တို့အမှုလိုက်ပြီးဟေးဆိုရင်တော့ကျွန်တော်ယုံမှာတက်လွတ်တော်ရှိနေကြီးပဲပေါ့နော်အလုံး9ယောက်ရှိပါတယ်ဒါဟိုဒီအလုံးကတော့ကိုယ့်ရဲ့ငယ်တဲ့ဟိုညီမတွေကြီးပါပဲဒီထဲမှာဟိုတန်းနိုင်ဆုံးကိုဥဆောင်ပေးတယ်ဟိုတချို့ကိစ္စတွေမှာလည်းဒီညီမတွေတည်းကကိုယ့်ထက်ထက်တဲ့လူတွေလည်းအများကြီးရှိပါတယ်ဒါအလုံးဟိုတရားလွတ်တော်ရှင်းနေကြီးပဲ9ယောက်ဖွဲ့စည်းထားပြီးတော့အကိုကိုတိုင်ရုံးမှာဆင်းပြီးတော့လှုပ်ရှားမဲ့ပွဲဝင်ရမဲ့ဟာမျိုးကြရင်လည်းအကိုတို့ချီတက်ရတာပေါ့နော်ဟုတ်ကဲ့ကိုကိုင်းနေဆိုတော့ဒီဟာကြားရရနည်းနည်းလေးချိုးအမှုလေးတိုင်းထားလေးရှိတယ်ချင်ဟုတ်တယ်ဟုတ်ဟိုဟာအခုတို့ရုံးမှာအပူလေးရှိတယ်ကိုပေးနေပတ်သက်ဆိုတာကအခုကဟိုကျွန်တော်တို့ကတော့ဒီအမှုတွေမျက်နာနဲ့ပဲကြည့်မယ်ပေါ့နော်ကျွန်တော်လိုက်ရတယ်ဆိုတာတချို့ကိစ္စလေးတွေမှာဟိုနစ်နာတယ်လို့ပြောရမှာပေါ့အရင်နစ်နာတယ်ကျွန်တော်တို့ဟိုအမှုမစစ်နိုင်ဘူးပေါ့ဗျာအမှုမစစ်နိုင်ရင်ဟိုတာမန်ချုပ်ရလောက်နဲ့ပြီးရမယ်ကိစ္စတွေကကျွန်တော်တို့တရားရုံးရောက်ပြီးရမယ့်ကိစ္စတွေကဒီမှာကိုပိကြောင့်ကျွန်တော်သွားမလုပ်နိုင်ရင်တခါလေမှမလို့လားအဲပဲလနဲ့ချီတွေကြာသွားပါတယ်ဟိုတချို့ဆို2လ3လလောက်ထိအဲ့လိုကြာသွားတဲ့အမှုမျိုးတွေကြာရင်ဟိုဘာပဲပြောပြောနော်ဟိုဟိုဟာပြစ်မှာအရင်နစ်နာတယ်ပေါ့နော်ဒါရင်ဆိုင်နေရတဲ့ကျွန်တော်ရဲ့ဟိုအမှုတွေတွေမှာဆိုရင်ဟိုအမှန်တော့တရားရုံးရောက်ပြီးရမယ့်ကိစ္စဒါအဲ့တရားရုံးကိုမရောက်နိုင်တဲ့အဆင့်တွေကြုံခဲ့ရပါတယ်ဟုတ်ဟုတ်ဘာပဲဖြစ်ဖြစ်ပေါ့နော်ဟိုအခုကိုဗစ်ကာလကြီးမှာဆိုရင်လည်းဟိုအားလုံးကအသည့်တတိတွေနဲ့ကိုတိုင်ဟိုကိုဟိုပါပေါ့စီးနဲ့ကန်းနဲ့နေနိုင်ဖို့အခုကျန်းမာရေးဝန်ကြီးဌာနကနေပြီးတော့ညွှန်ကြားတဲ့ကျန်းမာရေးစီးကန်းတွေကိုအတိအကျလိုက်နာဖို့နော်နောက်ဟိုမိမိအစသူများကိုမကူးနိုင်ဖို့ပေါ့နော်မကူးအောင်ကိုကကယ်တီသမားမဖြစ်အောင်ကိုဂိူးဆိုင်ရင်နဲ့ကိုမိသားစုကိုရက်ကွက်မျိုးနဲ့ပေါ့နော်တနင်္လာရင်ဟိုအားလုံးငြိမ်းချမ်းစေခြင်းနဲ့ဒီပိုးကြီးကိုကျွန်တော်တို့အနိုင်တိုက်ဖို့ဆိုတာကမဖြစ်နိုင်ပေမဲ့ခုနပြောလို့စင်ကျင်ရင်းနဲ့စီးကန်းတွေထိုင်းရင်းနဲ့တိုက်သွားရမယ်အဲ့တော့ဘာပဲပြောပြောကျွန်တော်တို့လည်းဒီကိုဗစ်နဲ့တိုက်ပွဲတွေကိုဝင်လာကြတာဆိုတော့နောက်လည်းဒီကဟိုတရားလွတ်တော်ရှေ့နေနဲ့ပဲဖြစ်ဖြစ်သေဥဆောင်ဘဝနဲ့ပဲဖြစ်ဖြစ်ဘာပဲဖြစ်ကျွန်တော်တို့ကတော့ရရနေရနေပြည်သူတွေနဲ့အတူတူဒီကြုံလာမဲ့ဟိုအခက်အခဲတွေကပ်ပေးတွေကိုအတူတူရင်ဆိုင်သွားကြမယ်နော်ပေးတက်ကြီးလဲပါပဲပြောပြောဟိုကျမ်းမာချမ်းသာပြီးတော့เนาะဟိုစီဝါလက်လာပါတွေတိုးတက်ပါစေလို့ကျွန်တော်ဒီနေရာပဲမေတ္တာပို့ဆုတောင်းပါတယ်ဗျဟုတ်ဟုတ်ကျေးဇူးပါဗျကျေးဇူးပါဗျ